ကျင့်မှန်ထားခဲ့တဲ့ပါဠိတော်ကလေးတွေဘုရားကတော်ကလေးတွေပရိတ်တော်လေးတွေယွရင်ဖန်ရင်ပူဇော်ရင်းတဲ့အစီအစဉ်တွေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကတပ္ပံကာယကမ္မဉာဏပုပ္ပင်ကမ္မဉာဏနုပရိဝတ္တမြတ်စွာဘုရားသည်တဲ့အလုံးစုံသောကာယကံဒီမှာဉာဏ်တော်သာလျှင်ရှိသောခြေဉာဏ်တော်နောက်တို့သာအစင်လိုက်ရဟုတ်ရသော်ဗျာကာယကံပဲလုံးလုံးဝစီကံပဲလုံးလုံးမနောကံပဲလုံးလုံးအလုံးစုံသောကာယကံဝစီကံမနောကံမှာဘယ်သူကရှိသွားရှိလဲဉာဏ်တော်ရှိသွားရှိတယ်ဆိုတော့ तू ကဝိစာဦးစီးပြီးလုံးတယ်ဒါပေမဲ့အဲ့ဒါလို့လုံးနိုင်တဲ့လူကဘုရားတဆူပဲရှိရှိပါဘူးဆိုတဲ့အဲ့ဒါပေါ့လို့မသွားနဲ့ခင်ဗျားတို့ဉာဏ်ထဲမှာပူဇော်လို့ရအောင်နောက်ခုဦးစင်းပြောလိုက်တာအာဝိနိကဂုံတော်လို့ခေါ်တယ်ဆက်ချက်ပါရှိတယ်အဝိနိကဂုံတော်ဆိုတာကိုယ်ခင်ဗျားတို့အလွယ်တကူသိကြရင်ဒါရဏပိယထဲမှာရှိတယ်ဒါရဏပိယမှာနော်ထည့်ထားတဲ့နတ္တိတဝါနတ္တိရဝါနတ္တိအပုဒ္ဒနတ္တိဝေဂာရိတ္တနတ္တိအပယဝတ္တမနောနတ္တိအပရိသင်္ခနုပ္ပခာဆိုတဲ့ဂုံတော်လေးအဲ့ဒါမြတ်စွာဘုရားရဲ့ဘုရားရှင်တို့ကတီးသန့်ရတဲ့ဂုံလေးအဲ့ဒီဂုံလေးမှာကိုယ်သင်္ခါရဆိုတာကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရမရှိဘူးလားရှိပါတယ်အဲ့ဒီသင်္ခါရတရားတွေမှာဘုရားတဆူတာလေဝိစာပူစီဂျန်တဲ့ပညာကြီးလာပါလေဆိုတော့ဥတ္တလိပုဒ္ဒရာတို့ဥမောက္ခဏတို့အပါဝင်ဂျန်တဲ့ပုဂ္ဂိုလ်ဘယ်သူမှဝိစာရှိကွားနိုင်တဲ့ပုဂ္ဂိုလ်ရှိပါဘူးဒါဖြစ်ရင်ဘယ်ဟာစဝိစာစဝိစာစရှင်းတော့အဲ့တော့အဲ့ဒီဝိစာဟာယဟန္တာဖြစ်မှကုန်မှာဖြစ်တဲ့လေယဟန္တာဖြစ်ရင်တော့ကုန်သွားပြီအဝိဇ္ဇာကုန်သွားပြီ။ယဟန္တာမဖြစ်သေးရင်ခင်ဗျားတို့အဝိဇ္ဇာကုန်ပြီလို့ပြောလို့မရသေးရင်အခုငါတို့လုံးနေတဲ့အလုပ်အားလုံးရဲ့ရှေ့မှာဘာလို့ရှိနေလဲ။ဝိဇ္ဇာဖြစ်နေပါဗျာ။မြင်မှု၊ကြားမှု၊နားမှု၊စားမှု၊ထိတွေ့မှု၊သွားမှု၊လာမှု၊ထိုင်မှု၊ထားမှုအရာအားလုံးတော့မှာပါရှိနေတယ်။ဝိဇ္ဇာအဲ့ဒီရှေ့မှာရှေ့မှာသူရှေ့မှာပေါ့နောက်မှာနော်။အဲ့ဒီရှေ့မှာအဝိဇ္ဇာရှိနေတယ်။နောက်ကမှခင်ဗျားတို့ကလိုက်သိရတယ်။မြင်ရင်မြင်မှန်းတိအောင်အတိအနောက်မှလိုက်ရတယ်။ဘယ်ဆိုဘုရားကြဘယ်ရသွားလဲ။ရှင်းရပါလား။ဒါဘုရားတဆူဝဲရနိုင်တဲ့ပုံတော်တယ်။ရှင်းလဲနော်။အဲ့တော့ဘုရားရနိုင်တဲ့ပုံကိုတို့ကရနိုင်သလား။ဘုရားနိုင်တော့ဘုရားနိုင်တာကြီးရအောင်လုပ်မယ်လို့လုပ်လို့။ဘုရားချင်းဘုရားဖြစ်မှရ။ရှင်းလဲနော်။ဘုရားမဖြစ်သေးမချင်း။ကာယနာဝစီကံမတော့ကရှိရဝိဇ္ဇာဝစီလို့။မရဘူး။ဘုရားတော့တို့တွေကနောက်ကတတိပဋ္ဌာန်တရားဆိုတာကပေါ်လာတဲ့တရားတွေပေါ်မှာနောက်ကရရင်ရမသိနာရင်နာမသိထိုင်ရင်ထိုင်မသိထားရင်ထားထားရင်ထားမသိထားခြင်းထားခြင်းမသိစားခြင်းစားခြင်းမသိဆိုတာအဲ့တော့စားခြင်းနဲ့ထားခြင်းနဲ့သွားခြင်းနဲ့စားခြင်းနဲ့ဆိုတာတွေကသင်္ခါရအဲ့ဒီသင်္ခါရမပေါ်ခင်ဘယ်သူရှိနေရောအဲ့တော့အဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားအကြောင်းရှိလို့ပါရှိတာအကျိုးတရားအဲ့တော့အကြောင်းမဲ့တက်တက်ဖြစ်လာတယ်ဆိုတာရှိအဲ့တော့ချောငါဘာဖြစ်နေမှမသိဘူးအလုံးလုံးဒီနေ့စိတ်လေးနေအလုံးလုံးဒီနေ့ဥမျိုးနေရှိဘူးလားရှိပါတယ်ခါသေးကိုယ့်ကိုတက်တက်ကြောကြဘာဖြစ်လို့မှမသိဘူးမသိတာကဝိညာဉ်ပါဘာဩဥမျိုးနေတာကဝိညာဉ်ပါအခုသုတ္တဝါအရိယသာဝကောဖြစ်သွားတော့အလုံးလုံးဆိုတဲ့စကားမပြောတော့ရှင်းလားမှန်ပါတယ်အလုံးလုံးဖြစ်လာတာလားအဝိဇ္ဇာကြောင့်ဖြစ်လာတာဝိဇ္ဇာကြောင့်ဖြစ်တာအဲ့ဒီဝိဇ္ဇာဆိုတဲ့တရားကြောင့်အဝိဇ္ဇာပစ္စယသင်္ခါရဝိဇ္ဇာကအကြောင်းသင်္ခါရသို့တော့အဲ့ဒီဝိဇ္ဇာဒီလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဖြစ်သွားတော့သူ့နောက်ကဝိဇ္ဇာကိုပြီးပြီးဖြစ်ရတယ်ဟောဒီသင်္ခါရတရားလည်းဖြစ်ပြီးရင်ဖြစ်ပါတယ်ခင်ဗျာအကြောင်းပြတ်တော့ဖြစ်ပါတယ်ခင်ဗျာအကြောင်းမမြဲလို့ဖြစ်ပါတယ်ခင်ဗျာဟောဒါဖြစ်ရင်လောကမှာမြဲနေတာပါရှိတယ်ဟာမရှိအရာအားလုံးကဖြစ်တော့မယ်ဆိုရင်အကြောင်းရှိတယ်အကြောင်းပေါ်ပြီးမှပါဖြစ်အကျိုးပေါ်တယ်ဆိုတော့အကြောင်းအကျိုးကင်းတဲ့တရားလေးရှိပါဘူးခင်ဗျာမှန်ပါတော့လောကမှာလို့ဆိုတော့ခုခင်ဗျားတို့သုံးရမယ်နိဗ္ဗာန်ရောက်ဖို့အတွက်မဉဏ်ပုံဉဏ်မရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒီမဉဏ်ပုံဉဏ်တော့အကြောင်းပဲမဖြစ်ဘူးမှန်ပါပါခင်ဗျာအကြောင်းအကျိုးကင်းတာနိဗ္ဗာန်တစ်ခုပဲရှိအကြောင်းအကျိုးကင်းတာနိဗ္ဗာန်တစ်ခုပဲရှိအေးမဉ္ဉာဏ်ရရင်ခင်ဗျားတို့မဉ္ဉာဏ်ပူညာရရင်ဘာဝမြင်မလို့နိဗ္ဗာန်ကိုမြင်မယ်။ညာပြောမဉ္ဉာဏ်ပူညာမဉ္ဉာဏ်ပူညာရရင်နိဗ္ဗာန်ကိုမြင်ပါ
ီနိဗ္ဗာန်ဖြစ်လာတာဟုတ်ပါဘူးဒီမှာကျတော့မညံလာအကြောင်းနိဗ္ဗာန်လာအကျိုးလို့ရှိတယ်မညံလာအကြောင်းနိဗ္ဗာန်မြင်ခြင်းသာအကျိုးဟောနိဗ္ဗာန်လာအကျိုးလားနိဗ္ဗာန်မြင်လာအကျိုးလားနိဗ္ဗာန်မြင်တယ်လားအဲ့ဒါကိုခင်ဗျားတို့တာဥပါဒိတေနာနိဗ္ဗာန်လို့ခေါ်တယ်နိဗ္ဗာန်ကိုအာယုံခြင်းအဖြစ်ရပါတယ်အဲ့ဒီခန္ဓာမဆုံးချင်းအာယုံပြုယုံပဲရတယ်နိဗ္ဗာန်ရောက်ပါမှာမဟုတ်ဘူးဒီခန္ဓာမှာချုပ်သွားတော့မှဗျာဏများပရိနိဗ္ဗာန်စံပြီဆိုတော့မှဒီယုံနာချုပ်ခြင်းယုံသိမ်းသွားပြီးတော့နိဗ္ဗာန်ကိုဝင်ဆံသွားတယ်ဒီလိုပြောတာမှန်ပါပါရှင်းတယ်နော်ဆိုလိုတာနိဗ္ဗာန်ကတကယ်တော့ဝင်စရာလည်းမရှိဘူးဆံစရာလည်းမရှိဘူးဒီဒုက္ခချုပ်သွားတာကိုပါခေါ်တာနိဗ္ဗာန်ဂျင်းနာလားအဲ့ဒါကြောင့်နိဗ္ဗာန်သည်ပြုပြင်ရတဲ့တရားလားပြုပြင်စရာမလိုတဲ့တရားလားနိဗ္ဗာန်မရမရှင်းပြုပြင်တရားမှာနိဗ္ဗာန်မရောက်မရှင်းဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်ကကြည်ပရိနိဗ္ဗာန်မဆံမရှင်းသောကဝိယဝဆကိစ္စလည်းမလိုအောင်လားဘုရားမြတ်ကြီးသောကမထွက်ရအောင်လားနိဗ္ဗာန်မြင်ပြီးသားကိုယ်တော်ကြီးသောကတွေ့ရတယ်သောကမဆံရအောင်သင်္ကန်းမလဲရအောင်လားသင်္ကန်းချုပ်ရသပိတ်ဖို့ရတော့ပြတ်စွာဘုရားတို့တော့မဟုတ်အောင်ကိုကွာဒီတန်ယဟန္တာကလေးယဟန္တာရှင်ပြည့်ကြီးတွေတော့မဟုတ်အောင်လားဖို့ရတယ်ဒီလုပ်ပြီဘလို့ပဲနေလို့ဘာဖြစ်လို့နိဗ္ဗာန်မရောက်သေးလို့ဘာဖြစ်လဲနိဗ္ဗာန်မရောက်သေးတော့ဘာနိဗ္ဗာန်မရောက်သေးသေးဒီဒီဒုက္ခသစ္စာကြီးနဲ့ဘာဖြစ်လဲနိဗ္ဗာန်မရောက်အဲ့တော့အခုလည်းတော်တော်အောင်လို့ကြည်ထားတော့အကြောင်းရှိလို့ပါရှိတယ်ဆိုလို့ရှိတာအဲ့တော့အဲ့ဒီအကြောင်းတရားအကျိုးတရားတွေကိုသင်ကျင်ပြီးတော့တော်တော်အောင်လို့ကြည်တော့အဝိဇ္ဇာဆိုတဲ့အကြောင်းကြောင့်သင်္ခါရအကျိုးလို့ပဲအဲ့ဒီမှာတစ်ခါတည်းတွေ့ပြောလိုက်အဝိဇ္ဇာဆိုတာကတိလေသာဝိဇ္ဇာဆိုတာကလည်းတိလေသာဆိုတာကတတ္တဝါတွေကိုညှင်းနူးစေတဲ့တရားနော်အဲ့တော့အဝိဇ္ဇာမှာ तू ကသူတယောက်တည်းမဟုတ်အပေါင်းအဖော်ရှိတယ်အဝိဇ္ဇာနဲ့ပေါင်းဖော်ထားတာကဒီမှာဘယ်လိုလဲတရားမချိုးလေးနဲ့တွေ့မှာပါဘယ်နာကအဝိဇ္ဇာလို့ဆိုရင်သူတယောက်တည်းမစွမ်းဘူးသူနောက်ကအဖော်ဘူးပါလေတဏှာနဲ့ဥပါဒါတဏှာဆိုတာသစ္စာတာယာခြင်းဥပါဒါဆိုတာဆွဲလန်းခြင်းအဲ့တော့တာယာသစ္စာခြင်းဆိုတာအခုခင်ဗျားတို့ကိုယ်ကိုယ်ဝိုင်းကိုယ်တာယာမှုနှစ်သက်မှုပျော်ရွှင်မှုဝမ်းမြောက်မှုတွေဖြစ်လာတယ်ခါကိုယ်ခန္ဓာနဲ့တကွာကိုယ့်ဘဝဝိညာဉ်ပေါ်မှာဆွဲလန်းမှုရောအဲ့တော့တဏှာဥပါဒါရဲ့အဝိဇ္ဇာရဲ့သုံးလုံးတွဲကိုပါဝတ်လို့ပေါ့ခိရိတာဝတ်ဆိုတာဝတ္တဆိုတာလေလက်တယ်ပေါ့ဝတ္တဆိုတာလေလက်တယ်ပေါ့သူတို့အချင်းချင်းလဲလေတယ်သူတို့ချင်းချင်းဆိုတာအဝိဇ္ဇာရှိရင်တဏှာဥပါဒါရှိရင်တဏှာဥပါဒါရှိရင်သူကလည်းအပြန်အလှန်နှိပ်ပါတယ်နောက်တစ်ခါသူကနေဒီခိရိတာဆိုတဲ့ဝတ္တရားကြီးရှိလာရင်ခိရိတာဝတ်ရှိတော့အဝိဇ္ဇာပစ္စယံဒီကရဆိုတာပြုလုပ်ခြင်းကိုကိုနဲ့နာမည်တက်တော့ကာမဝုကာမဝုကလည်းဒီပါသူကသင်္ခါရနဲ့ကာမဝုဆိုပြီးတော့သိက္ခာယေပစ္စုပန်ကံရဲ့နှမျိုးလင်းတယ်အတိတ်ပန်ကံရဲ့အထောက်ပံ့နဲ့ပစ္စုပန်ကံလုံးလိုက်ပစ္စုပန်ကံရဲ့အထောက်ပံ့နဲ့အတိတ်ကံကလာအေးကြီးတယ်နော်ဘယ်လိုအေးကြီးတာလဲဒီဆိုတော့လေးစင်တဲ့မြတ်ခင်ဗျားတို့ကာယကံဝစီကမနောကံမလုပ်ပါဘူးဘုရားပါဘုရားအဲ့ဒီလုပ်ရတဲ့နောက်ွယ်မှာပါရှိနေတိုင်းလုပ်နေတာကလေးစင်တာတော့ညာကြီးပြန်မော်နေညာကြီးပြန်အော်ရင်ဒီကဘာပြောချင်တာလဲဆိုတော့ဒီချာအယုံတက်တယ်เนาะအခုနေတိုင်းလုပ်နေတဲ့ကာယကံဝစီကံမနောကံရှိပါလားရှိပါတယ်အဲ့ဒီကံရဲ့နောက်ွယ်မှာဟောဒီဒိတ်ကံသင်္ခါရရဲ့အထောက်ပံ့ရှိနေတယ်ဒီစီကံတော့အဲ့ဒီကံအထောက်ပံ့ရှိနေတယ်လို့ဟောဒီပစ္စုပန်ကံချောင်းအတိတ်ကံကလည်းပြန်ပြီးတော့အပြန်အလှန်ထောက်ပံ့နေတယ်ဒီကံလုံးတိုင်းကိုအတိတ်ကံထောက်ပံ့တယ်အတိတ်ကံထောက်ပံ့မှုဒီကံကလုံးတယ်ပြစ္ဆုတ်ပံ့ကံကလုံးတယ်ဒါလေးမှတ်ထားဘာလို့ဦးဇင်းကပြောချင်တာလဲဆိုတော့တတ္တဝါတိုင်းမှာ
ဘုဥစဉ်တို့တော်အောင်လူတိုင်းမှာကိုယောဂီတိုင်းမှာအတိတ်ကပြုခဲ့တဲ့ကံအကြောင်းတရားတွေရှိရှိပါဘုရားအဲ့ဒီကံအကြောင်းတရားတွေမှာကုသိုလ်အကြောင်းတရားလည်းပါတယ်အကုသိုလ်အကြောင်းတရားလည်းကုသိုလ်ကလည်းခမည်းတော်ကိုအထောက်ပံ့ပေးနေအကုသိုလ်ကလည်းအထောက်ပံ့ပေးနေပါတော့ဒီဘက်မှာမနေ့ကရှင်းနေပြီကဟောဒီခန္ဓာငါးပါးကြီးမှာဝိညာဉ်ဘောဝနာယုတ်ဘောဝသတ္တယနာဘောဝဖတ်တာဘောဝဝေဒနာဘောဝဒီကံကထောင်းမှုထားတယ်လို့ပြောလိုက်ပါဘုရားပြောတော့အဲ့ဒီမှာဖတ်တာဆိုတဲ့အာယုန်လေးတွေထွေ့ထွေ့မှုမှာအိဋ္ဌာယုန်အနိဋ္ဌာယုန်နော်ကုသိုလ်ကံထောက်ပံ့နေရင်အိဋ္ဌာယုန်နဲ့တွေ့မယ်အကုသိုလ်ကံထောက်ပံ့နေရင်အနိဋ္ဌာယုန်နဲ့တွေ့မယ်မရှိရဘူးလားဒီနေ့ထပ်ပြောချင်တာကအဲ့ဒီအတိတ်ကံရဲ့ထောက်ပံ့ကြောင်းပစ္စုပန်ကံကာယကံဝစီကံမနောကံတွေလုံနိုင်တယ်လုံးကြအဲ့ဒီလုံလိုက်တဲ့ပစ္စုပန်ကံကပဲအတိတ်ကံကိုပြန်ပြီးတော့နော်အကူညီပြီးဆိုလိုတာကပစ္စုပန်မှာခင်ဗျားတို့ကောင်းသောစိတ်ကလေးတွေဝင်ပြီးတော့ကောင်းသောကာယကံကောင်းသောဝစီကံကောင်းသောမနောကံထုံဝမ်းပြီးတော့နေမယ်ဆိုရင်အတိတ်ကံကိုဘယ်သူအလေရောက်ပါကောင်းကောင်းတဲ့ကုသိုလ်အလေရောက်ပါကုသိုလ်အကျိုးပေးတဲ့အလေကိုသူ့လေဖွင့်ပြီးလိုက်ဒီပစ္စုပန်ကငါဖွင့်ပြီးလိုက်ရှင်းတယ်နော်သူတို့ကပုံမှန်ကအကျိုးပြီးတော့ပဲဆိုတာဒီရှိရဓာတ်ခံပေါ်ပြီးပြီးတော့လိုက်နေတာဒါကိုပြောလို့လောကမှာဆိုးရိုးစကားရှိတယ်အကုသိုလ်လာရင်တခုလည်းမလာဘူးလို့နော်ဒီတခုအစင်မပြေတော့ဘူးဆိုနောက်ကအစင်မပြေဘူးတွေတန်းစီပြီးမလာဘူးဘာလို့လာရမလဲဒီအစင်မပြေတဲ့ကံကလေးလာလိုက်တော့ဒီအကျိုးပြီးလေးလာလိုက်တယ်မကျေနပ်ခြင်းအလိုမကျခြင်းပူပန်ခြင်းတောက်တာခြင်းကြောင်းကြခြင်းနောက်ကအကုသိုလ်စိတ်တိတ်တိတ်စိတ်ကြီးမလာဘူးလားဟုတ်ပါဘူး။ဒါလည်းသူ့မှာအကုသိုလ်တွေလွှမ်းခြုံသွားတယ်။ဒါတော့အကုသိုလ်တွေဓာတ်ခံလွှမ်းခြုံနေတဲ့လူတယောက်ကိုနောက်ကကုသိုလ်အကျိုးပေးမလာနိုင်တော့ဒီမှာခင်ဗျားတို့အကုသိုလ်အပူတွေကအားကြီးလာတော့ကုသိုလ်ဆိုတာအေးအေးနဲ့အပူနဲ့ကမတည့်ဘူးငါရိုးရိုးလေးပြောတာအဲ့ဒါကြီးလို့ तू ကလာခဲ့တောင်အပူပေါ်ကဲတနေကိုချစ်ချစ်တောက်အောင်ပူထားတဲ့တန်ပြားကြီးပေါ်ရေပြောက်ကလေးချကြည့်ချင်းကလေးပြောက်သွားမှာအရာမချင်တော့ရှင်းလားရှင်းပါပါသဘောပေါက်သလားပေါက်ပါတယ်အဲ့တော့အစင်မပြေမှုလာရင်စက်တိုက်ဘာလို့လာလဲဆိုတော့ကို့မှာအမှုသူတွေတွန်းချုံသွားတဲ့အတွက်နောက်ကအချိုးပြီးတော့မယ်ကံအမှုသူကံတွေပဲဝင်ပေါင်းတော့ဝင်လုံးတော့ဒါကြောင့်ယရနာရှိရယရနာရှိတယ်အမတ်ရှိရအမတ်ရှိတယ်ခွေးရှိလာတယ်လို့တော့ဆိုတယ်နော်ယေရှုရှိခိုးပြန်ရတယ်လို့ပြောတာဒါရှိရဆရာတော်တွေတုံးခဲ့တဲ့အတော့အမတ်ရှိရအပိုက်ကလေးတွေလာယတနာမရှိဘူးမစင်မလာဆုံးတော့ဘောပါလားဟုတ်ပါဘူးအဲ့တော့အဲ့ဒီအဘုဒ္ဓစိတ်တွေကကိုယ်တန်တယ်မှာမွေးမြူထားမယ်ဆိုရင်အဘုဒ္ဓအကျိုးပေးနေတယ်အခါတဲ့နစ်တဲ့နစ်ပြီမြုပ်သွားဖို့ပဲရှိရမယ်။မှန်တာနော်။ဒါမြင့်ကိုကံကိုကိုပြင်လို့ရမရ။ရပါဘူး။ပြင်နိုင်မပြင်နိုင်။ပြင်နိုင်ပါဘူး။ပြင်သင့်မပြင်သင့်။ပြင်နိုင်ပါဘူး။အဲ့တော့အကြောင်းကျိုးဆိုတဲ့နေရာမှာလည်းအတိတ်ကအဝိဇ္ဇာဦးစီးထားတော့နော်။ကုသိုလ်အကုသိုလ်ရွေးချယ်ခွင့်ရှိပါဗျာစီမံခွင့်ရှိပါဗျာအဖြစ်လို့ဆိုရွေးချယ်နိုင်စွာလဲရှိခဲ့ဘူးစီမံနိုင်စွာလဲရှိပါဗျာအခုခင်ဗျားတို့ရထားတဲ့ဘဝကြတော့ကုသိုလ်အကုသိုလ်မသိတဲ့ဘဝလားသိတဲ့ဘဝလားသိတဲ့ဘဝပါဗျာကုသိုလ်အကျိုးအကုသိုလ်အကျိုးကိုနားမလည်တဲ့ဘဝလားနားလည်နေတယ်နားလည်ရပါဗျာဒီကြီးတယ်နော်နေ့စဉ်နေ့စဉ်တော်တော်အခုတရားပေးနေတဲ့နေရာမှာဝိပဿနာနဲ့နိဗ္ဗာန်ရောက်ကြောင်းတဏ္ဍကနာနောက်ဘဝကိုကိုယ်ဘဝကိုအကောင်းဆုံးပုံဖော်သွားဖို့တဏ္ဍကနာလူမအယေရှင်အစစ်တမ်းမျိုးစုံရှိတယ်ဒီဘဝမဲ့ဖို့ရတော့မဲ့ပုဂ္ဂိုလ်တွေပါရလို့နော်မဲ့ဖို့ရဖို့ပါရမီဖြည့်နေရတဲ့လူတွေလည်းပါရလို့အခုမှစမဲ့လူတွေလည်းပါရမြအဲ့ဒီမျိုးစိတ်အချို့ကမျိုးစေ့ရပြီးသားအပင်ပေါက်ဖို့လိုနေတယ်။တချို့ကအပင်ပေါက်ပြီးသားအသီးသီးဖို့လိုနေတယ်။
ရှင်းတယ်နော်အဲ့ဒါကိုယိုးလေးခင်ဗျားတို့နားလည်အောင်ပြောရရင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဗောဓိပင်နဲ့ရှင်ပလင်ပေါ်မှာသဗ္ဗညုတဉာဏ်တော်ကြီးကိုရပြီးတော့ဆင်ញင်ကြည့်လိုက်တော့တလောကလုံးနဲ့သူနဲ့ဆက်ကျင်ပဲဖြစ်နေတယ်နော်တလောကလုံးကအတ္တကိုအပီပြုတယ်သူသိထားတာကအနတ္တဖြစ်နေတယ်ဟုတ်ကဲ့လားအဲ့တော့ငါဟောလို့ပြောလို့ဖြစ်မထင်ပါဘူးဒီလိုအတွင်းလေးရောက်ခဲ့မှန်ပါဗျာရောက်ခဲ့တော့ဘုသူလာတော့မှာသာမတိဇမကြီးကလာပြီးတော့မဟုတ်ပါဘူးဒီလိုမဟုတ်သေးပါဘူးနော်ဒီကနေ့ကဂျာပန်နေတယ်လို့ရေပြင်ပေါ်ကိုထွက်ပြီးတော့ဖုံးငုံနေတာနေရောင်လေးလေးရရင်ပွင့်တော့မယ်ပုဂ္ဂိုလ်တွေလည်းနေရောင်ရလာရင်ဒီကနေ့ကထွက်လာတော့မယ်အဖိုးငုံနေလည်းရှိသလိုနေရောင်မြင်မှအောက်ကရှင်သန်ကြီးသွားပြီးတော့အပေါ်ကိုရုပ်ကန်လာမယ်ပုဂ္ဂိုလ်တွေလည်းရှိနေတယ်တဲ့အဲ့တော့အရှင်ဘုရားဟောတာဟောတာပြောတာပြောတာတောင်းပါဟုတ်ကဲ့နော်မှန်ပါပါအခုလေသာသနာတော်ကြီးကိုမြတ်စွာဘုရားဘာလို့ထားခဲ့တာလဲဆိုတော့အဲ့ဒီပုဂ္ဂိုလ်သုံးမျိုးကျုပ်ပဲလူတွေကျန်နေတယ်ဒီသာသနာမှာကျွန်တော်တို့ဘက်ဖို့ဝက်ဆိုက်ဖို့ရမှာမဲ့လူတွေကျန်နေတယ်မှန်ပါပါကျန်နေသေးလို့ဒီသာသနာမပွေသေးတာနော်ဘောသိပညာနည်းတဲ့လူတွေတော့တောင်းအောင်ပြောက်အောင်ရှောက်အောင်ပေါ့သာကဘာကြီးလုံးတို့ကဘာလုံးကိုဘုရားဘာသာတွေလွှမ်းဥမာတွေအဘုရားဘာသာကဘာဖြစ်တဲ့ဉာဏ်နဲ့လို့ရှောက်ပြောနေတယ်။နော်အကြောင်းအကျိုးကိုပိုင်ပိုင်လည်းနေမသိလို့ဘယံမလာရှောက်ပေါ်နေတယ်။တကယ်ကနံပါတ်1ကျွတ်တန်းဝင်တော့မဲ့ပုဂ္ဂိုလ်ကြီးဉာဏ်နေသေးတယ်ပဲ။ဆိုတော့ကိုယ့်ကိုယ်ကိုကျွတ်ထိုက်တဲ့ပုဂ္ဂိုလ်လိုခံယူလို့မရောက်ပါဘူး။မှန်ပါပါဘုရား။နောက်တစ်ခါကျွတ်ထိုက်တဲ့အကြောင်းတော့ပါတယ်မရင့်ကျက်သေးဘူး။မှန်ပါပါနော်ဒီဘဝရင့်ကျက်အောင်လုပ်ပြီးတော့ဒုတိယဘဝဟုတ်မှာအရိယာဘုံကြီးကနေအရိယာဖြစ်မဲ့လူတွေကိုစောင့်နေအဲ့ဒီမှာဒုတိယဘုရားကျမ်းမှာနတ်ပြည်ပြပြီးတော့ထူးချွန်အပ်လောက်နတ်ပြည်ရောက်ရင်သောတာပန်စေဧကံဖြစ်ပြီဆိုတဲ့အဆုံးမိတ်တွေဖြူလာဖြစ်ပါတယ်ခင်ဗျာအကြောင်းတွေပြောခဲ့တာပေါ့ဒါမြတ်စွာဘုရားရဲ့အဆုံးမနဲ့ဒီလောကအနိယမအပန့်တရားကြီးကိုမြင်တဲ့အရိယာသူတော်စင်တွေကပြောခဲ့တဲ့စကားမှန်ပါဗျာအရိယာဘုံကြီးကစောင့်နေတော့ဒီမှာရင့်ကျက်အောင်လုပ်သွားရမယ်လူတွေလည်းရှိအဲ့ဒီကြောသာသနာထားလေ Now Now ပွင့်လက်တာပွင့်လက်တာတော့ဘုရားရှင်တို့နဲ့ကြာမှာကျွတ်တန်းဝင်တော့မယ်ကျွတ်တန်းဝင်ခွင့်ရမယ်အခုမှမျိုးစေ့စပြီးတော့ယူရမယ်ပုဂ္ဂိုလ်တွေလည်းပါတယ်ရှင်းလားအဲ့ဒီတန်းစားအားလုံးတို့ဦးဇင်းတို့ကတရားဟောရတာဆိုတော့တောင်းပေါင်းစုံကနားလည်အောင်ဦးဇင်းတို့ကြိုးစားပြီးတော့ပြီးဆက်ပါတယ်အခုလည်းကြည့်ပါကမ္မဝတိဆိုတာဝတ်ဆိုတာလဲနေတာဆိုတဲ့အတိုင်းအတိတ်ကလည်းပြစ္ဆုတ်ပံကံလည်းမဖြစ်နေလဲနေတာအတိတ်ကရဲ့အထောက်ပံ့ကြောင့်ပြစ္ဆုတ်ပံကံနေလုံနေတယ်လုံနေတယ်ဆိုတာကာယကံဝစီကံနော်ကုသိုလ်အကုသိုလ်လုံနေတယ်လို့ပြောတာမဟုတ်ဘူးကုသိုလ်အကုသိုလ်ကိုရွေးတာကဉာဏ်ကရွေးတာပါဘာရွေးတာဉာဏ်ရွေးတာကုသိုလ်လုံးဖြစ်သွားတာအတိတ်ကံကြောင့်လားဟုတ်ဘူးအကုသိုလ်ကံလုံးဖြစ်သွားတာအတိတ်ကံကြောင့်လားဟုတ်ပါဘူးရှင်းရှင်းလင်းလင်းနားလည်အောင်လို့နော်ဒီတော့ဒီတော့ခင်ဗျားတို့ကိုနက်နက်နဲ့နဲ့ဟောမယ်လို့သိရှိဘူးမှန်ပါဗျာနော်အဲ့တော့အားလုံးနားလည်အောင်ကြိုးစားလမ်းမှန်ပါဗျာနေ့စဉ်လုံးနေလုံးဖြစ်နေတဲ့ကာယကံဝစီကံမနောကံကတော့အတိတ်ကံထောက်ပံ့ကြောင်ဒီကံလုံးမလုံးနေရှင်းပြီနော်အတိတ်ကံထောက်ပံ့မဲ့ပိုင်းရိုးလေးပဲပြောလိုက်မယ်ဆွာနာမကြဖြစ်တော့ဟင်စစ်စံတာပုဂ္ဂိုလ်ဆိုရင်ခွဲလုံးနေတယ်အဲ့လာလုံးလုံးနေတော့ဝစီကလည်းလုံးနေတော့နော်စကားတော့ပြောတာပဲရှင်းလားအဲ့တော့သူလုံးကမြအလုံးမှာဘာမှအသိဉာဏ်နဲ့စင်ကျင်သုံးသပ်ပြီးပြုပြင်နိုင်သွားမရှိတော့အဲ့တော့အခုခင်ဗျားတို့ကဆွာနာမကြပါဘာပါဘာပါနော်ဝန်ထမ်းကနေပါလားဘာပါဘာပါတော့မျက်စိလည်းကောင်းတယ်နားလည်းကောင်းတယ်နှာခေါင်းလည်းကောင်းတယ်ဒီတော်နာ၆ပေါက်ကောင်းနေလို့ကာယကံဝစီကံမနောကံလုံးနေတယ်ဆိုတာအတိတ်ကထောက်ပံ့ကြအောင်အဲ့ဒီကံကြောင့်လုံးနေတာကကာယကံဝစီကံမနောအဲ့ဒီကံမှာရွေးချယ်နိုင်တာကဘာနဲ့ရွေးရမလဲ။ရရွေးရပြစ္ဆုတ်ပံကံမှာကိုကြိုက်တာရွေးလို့ကိုရမရ။ရပါဘူး။ဩ။အဲ့ဒီကြတော့ရွေးလို့မယ်ဆိုတဲ့ကရင်အဝိဇ္ဇာဥစည်းတာလားဝိဇ္ဇာဥစည်းတာ။ဒါဘုရား။အဲ့ဒါကြောင့်ကိုအခုပြစ္ဆုတ်ပံကံမှာကြတော့ကြီး။နော်။ဒုတိယဘက်ကဒါ
ပစ္စုပန်ဘဝ။ဟောဒီတတိယနံပါတ်3ဘဝကပစ္စုပန်အကြောင်း။ဟုတ်တယ်နော်။ဒီဘက်ကရရှိလာတဲ့ပစ္စုပန်အကျိုးပေါ်မှာပစ္စုပန်အကြောင်းနဲ့ထပ်လုပ်တယ်။မနေ့ကမပြောဘူးလား။ပြောခဲ့ပြီ။ဒီဘက်ကအခုဝိညာဉ်တရားသလားတဖသဝေဒနာကပစ္စုပန်အကျိုးအတိတ်အကြောင်းကြောင့်ရတယ်။အဲ့ဒီကနေခုတဏှာဥပါဒာကာလေးရတယ်မှာပစ္စုပန်အကြောင်းဆိုပြီးတော့ပစ္စုပန်အကြောင်းမလွာဆိုပြီးထပ်လုပ်တယ်။လုပ်တော့လုပ်တဲ့နေရာမှာဒီမှာကြည်သာဘသူဥသိတာတဏှာဥပါဒာဥသိတယ်လို့ပဲပြောတယ်ဘဝိဇာဥသိတယ်လို့ပါလားမှန်ပါဘူး။ဟေးအဲ့ဒီမှာပြင်ပိုင်ဝင်ရှိနေတယ်ပြင်နိုင်စွာရှိနေတယ်လို့ဒါပြောတာရှင်းမလားရှင်းပါပြီ။တို့တော့တဏှာဥပါဒာဒီဘာဝတ်ကိလေသာဝတ်ပြောကိလေသာဝတ်နာဥပါဒဘာဝတ်တော့ကိလေသာဝတ်ပါဗျာကိလေသာဝတ်ဆိုသူ့နောက်မှာဘာလို့ရှိနေလဲသူကသူ့အရှိန်ရှိနေတယ်အရှိန်ရှိနေတော့ခုခင်ဗျားတို့ကသတိထားအဲ့ဒီသတိဝိရိယပညာကိုအသုံးမချဘူးဆိုရင်ဒီကံတွေကိုဉာဏ်နဲ့စီမံမှလာအဝိဇ္ဇာပဲပုတ်ချုပ်သွားပါဘယ်လိုလဲပုတ်ချုပ်သွားပါဘူးသုတ္တဝါအရိယဘာဝကောနဲ့အသုတ္တဝါပုထုဇဉ်တော်အဲ့ဒီမှာဘာပါလဲ။ဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအတ္တဝါကိုမြင်ခြင်းဖြင့်ပယ်လို့မယ်ဆိုရင်မမြင်နိုင်တဲ့ပုဂ္ဂိုလ်တွေကဘယ်လိုလူမျိုးတွေလဲဆိုတော့နှလုံးသွင်းမသွင်းတဲ့တာကိုသွင်းနေတယ်သွင်းတဲ့တာကိုမသွင်းဘူးနှလုံးသွင်းမှားနေပါလေလို့ပြောလာ။အဲ့ဒီနှလုံးသွင်းမှားတဲ့ပုဂ္ဂိုလ်ကဒီခန္ဓာကိုယ်ကြီးပမာငါကိုယ်ငါဟာငါဥစ္စာဆိုတဲ့ဆွဲလန်းချက်နဲ့အတူနော်ကို့အသိဉာဏ်ကိုကို့အသုံးမချတော့ဘဲနဲ့အခုဒီဘုရားမှာရိုးရိုးလေးပြောရင်စီးပွားဖြစ်ဖို့နတ်ကောနတ်စင်နတ်ပွဲမျိုးစုံလိုက်နေတဲ့လူတွေရောရှိမလားရှိပါရဲ့ဒီဘီမန္တမန္တရာအာဟုနေတဲ့လူတွေရောရှိပါရဲ့ဒီပေါ့ချလို့ပရိစိတ်ဟိုနေရာဒိဋ္ဌံသွားဒီနေရာဒိဋ္ဌံသွားတို့ဘွားတို့ဘွားလို့နော်ဒီလိုမျိုးတွေမရှိဘူးလားရှိပါရဲ့အေးသူ့ဘသူဖုံးတာပါအကောင်အဆိုးအကြောင်းအကျိုးအမှန်ဝေဖန်နိုင်စွာကံဆိုတာကိုလိုသလိုစီမံလို့ရပါလားလို့သူတို့ကိုပြောပြမိလို့ရှိဘူးဒီသိရအောင်လဲလိလနိုင်စွာမရှိဘူးနောက်တစ်ခါသူကိုယ်နဲ့လဲစိတ်ကြက်ခွန်အားရှိမရှိတော့ဒီလိုရှိရကောင်းလားလို့ခင်ဗျားယူကြုံးရမဖြစ်နဲ့တော့သူကသူ့လမ်းလို့သွားမှာခုခင်ဗျားတို့ကိုလမ်းကိုပိုင်ပိုင်နိုင်နိုင်ခိုင်ခိုင်ကြီးကြီးပြင်နိုင်အောင်ကြိုးစားဖို့လိုအပ်မလို့ပါ။အဲ့တော့အဝိဇ္ဇာဖုံးလန်းထားရင်အဝိဇ္ဇာရဲ့ဆွဲဆောင်မှုအတိုင်းတဏ္ဍလက်အောက်ပါတဏ္ဍဥပါဒါရဲ့လက်အောက်ပါနော်သူတို့ပြုတ်ခိုင်းသမျှမလိုတော့ပြုတ်ရတော့အဲ့ဒါဆိုရင်ကိလေသာဝတ်အောက်ပဲရောက်ရင်ဒီကမ္မဝတ်သည်နော်ကိလေသာလက်အောက်ကနေလုပ်ရင်တော့ဝိပါကဝတ်ကလွဲပြီးတော့ရစရာအကြောင်းရှိဘူးကိလေသာလက်အောက်ကတန်ဆိုရင်ဘာပဲပြီးမှာဝိပါဒဝတ်ဘောင်ဆိုတော့ဝိညာဉ်ဒုက္ခဝေဒနာပါဒဝေဒနာဇာတိဇာတိဒုက္ခပါတိဘောဒါလည်းတခြားပြောတာမဟုတ်ဇာတိဆိုတာပရိသေဟောဝိညာဉ်တန်ယုတ်သာကပါဒဝေဒနာလာရင်ဇာတိမပေါဘူးလားဇာတိရလာရင်ဒီခန္ဓာရတဲ့လူတိုင်းသရဗရဏလက်အောက်ကလွတ်သလားလွတ်ပါဘူးဘုရားဒီလိုဒီကဘာဥပပါတိဘောဆိုတာရိုးရိုးလေးပြောတော့ငရဲကောင်းကြီးဖြစ်သွားတယ်ပိတ္တာကောင်းကြီးဖြစ်သွားတယ်အသူရကေကောင်းကြီးဖြစ်သွားတယ်တချို့တလိဆန်တွေဖြစ်သွားတယ်တချို့တလိဆန်ဇလာပုဇ္ဇဆိုတဲ့ပရိသေတွေကနေဇာတိပရိသေတွေနေတာဘုဟုဥပပဖြစ်သွားတယ်ဥပပဟိုဘုရားဘုရားရှင်လက်ထက်ကဘုရားဝေဒနာတော်နဲ့မှာမိခင်ကြီးကသေကံဒီသားကိုချွေးချွေးတောင်းခိုင်းလိုက်တယ်နော်ချွေးသွားတောင်းတော့သွားတောင်းနေလို့အမေကစိတ်ချလက်မချနဲ့တွေးနေတယ်ဟောငါသားသေချာမပြောလိုက်ရအောင်နော်တို့ရေးပေါ်ပြန်လာရင်ရေးပေါ်ပြန်လာတဲ့လမ်းတိုးတဲ့လမ်းကလူမဲ့ရဲ့မဲ့လူတွေရှိတယ်။ကိုယ်ကလမ်းကပြန်မအားနေရဲ့ကင်းမှာဆိုတော့စိတ်နဲ့ထေလိုက်တော့တားပြန်မဲ့လမ်းမှာခွေးပိတ်တာတော့ဖြစ်တယ်။မှန်လားပါဗျာ။တော့ပါလား။ခွေးပိတ်တာဆိုတော့ဒါဥပပပရိသတ်လေးခေါ်တယ်။နော်။ဟိုဘိုက်ကျဲဝင်ပြီးပွေးနေအချိန်ပြရတော့လို့အဲ့ဒါတခါတည်းချက်ချင်းအဲ့မှာဘွေးကြီးသွားဖြစ်ပြီးစောင်း။စောင်းနေတော့သူသားလည်းပြန်လာရောအဲ့ဒီလမ်းသွားနေဆိုပြီးတခါတည်းဆွေဆွေတော့ကနေမဆိုးနိုင်ဆွေပုံသားလုပ်တဲ့လူကအမိမ်းမင်းဘာဖြစ်လဲမိခွေးဖြစ်နေတယ်ပြောအဲ့ဒီလူတော့မြိုက်တတ်တယ်လို့နော်အဲ့တော့ဝလန်းဆွေတော့ဒီခွေးမရှုပ်လိုက်တာဟာငါဒီမှာအရေးကြီးနေပါလေဆိုတော့အမေသေးတော့မှမဟုတ်လို့ဟောသေးဒီခွေးဖြစ်နေတာသူမသိဘူးဟမ်အဲ့ဒါနဲ့ကြိုက်တာပြီးတော့သွားလိုက်
ါ်ပါတယ်နော်အဲ့တော့ဥပပပရိသေနေဆိုတာတော့မရှိဘူးလားရှိပါတယ်ခင်ဗျာအဲ့တော့ဝတ်ကောင်ကြီးဖြစ်လာတယ်ဆိုရင်ကိလေသာဝတ်နဲ့ဦးစီးတဲ့ကံတာကံတာလို့ရင်ဝိပါကဝတ်ကောင်မရအဲ့တော့ခုခင်ဗျားတို့ကဝတ်လေခြင်းနဲ့လူတွေလားဝတ်ပြတ်ခြင်းနဲ့ဝတ်ပြတ်ခြင်းနဲ့ဝိပါကခြင်းနဲ့ပြီးတော့အဲ့တော့အရင်ဦးဆုံးသိထားရမှာကအဝိဇ္ဇာအတိတ်ကလွန်မှုခဲ့တယ်ဘာလို့လဲတော့အတိတ်ကံဒီမှာခင်ဗျားတို့ကြုံလို့မှာရွေးချယ်နိုင်စွမ်းမရှိခဲ့ဘူးနော်ရွေးချယ်နိုင်သောမရှိခဲ့ဘူးရွေးချယ်ခွင့်မရခဲ့ကြဘူးဟုတ်ပြီနော်အခုဒီဘဝမှာခင်ဗျားတို့ကြုံတို့ရွေးချယ်ခွင့်ရွေးချယ်နိုင်စွမ်းတော့အေးအဲ့တော့အကြောင်းကျိုးနားလည်ရမယ်ဆိုတော့ဒါပြောတာပေါ့အဲ့တော့အတိတ်ကအခုအဝိဇ္ဇာဥစည်းတဲ့ကိလေသာဝတ်ကြောင့်ဘာဝတ်လို့ကာမဝတ်ဒါကဆိုတဲ့ကာမဝတ်မလုပ်တာအဲ့တော့ကိလေသာဝတ်ရှိရင်ကာမဝတ်လုပ်ကာမဝတ်လုပ်ရင်ဝိပါကဝတ်ကောင်ကြီးရအောင်ကိလေသာဝတ်ရှိတော့ကာမဝတ်လုပ်တယ်ကာမဝတ်လုပ်တော့ဝိပါကဝတ်ရဝိပါကဝတ်ရတော့အဲ့ဒီဝိပါကဝတ်နဲ့အတူဘူးပါလာတယ်ကိလေသာဝတ်ပါလာတယ်ဒနာဥပါဒဆိုတာဘာဝတ်လို့ခန္ဓာရတဲ့လူတိုင်းကိုခန္ဓာကိုမခင်ဘူးလားခန္ဓာလေးကိုမသားရဘူးလားကိုဘဝလေးကိုမသားရလားဟဲ့လူသားရလို့ဆိုတာကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝမလားဘူးလားလားလားပြီဆိုရင်အဲ့ဒီအာတဝလွန်မိုးတဲ့အတိုင်းလုပ်ပဲဆိုရင်ကိလေသာဝရှိရေကာမဝကာမဝလုံးမယ်ဒေသစုကိလေသာဝရှိရေကာမဝလုံးရေခိုင်းရသွားရခြင်းနဲ့ညံနဲ့ရအောင်ပြုပြင်ခြင်း
ဘယ်ဘဝကတန်ဖိုးရှိတယ်ဘယ်ဘဝကတန်ဖိုးရှိတယ်ဘုရားတိကျလားတိကျပါတယ်ခင်ဗျာမြတ်လို့လူတွေကလူတွေဖြစ်တယ်ပဲတွားမလားထူးမြတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ထူးမြတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်ပါဘုရားတမန်လူတွေကလူပဲဖြစ်ချင်တာထူးမြတ်လူဖြစ်ချင်တာထူးမြတ်လူဖြစ်ချင်ပါဘုရားဒီလိုပြောလိုက်တော့အကုန်လုံးလူပေါ်လူစောဖြစ်ချင်တယ်လေးချင်တယ်ဒီကြရတော့ဒီကြရပါဘူး။ဒီမျိုးလူပြန်လာနာပြီဆိုကြတဲ့လူပေါ်လူတော်ဖြစ်နေ။ဟုတ်ပါဘူး။ဟိုနေ။နော်။ဟိုနာလမင်းတို့နေတဲ့ကြံတို့နဲ့တူတော့။အကျိုးရှိတဲ့လူကိုအကျိုးရှိတဲ့လူမှဖြစ်ပါဘူး။ကောင်းတဲ့လူကိုကောင်းတဲ့လူမှဖြစ်ပါဘူးခင်ဗျာ။ဆိုတော့ကိုယ့်ဘဝကိုတန်ဖိုးထားတဲ့အချိန်မှာကြံတို့ပါလာ။ပါလာ။ပါလာရင်တရားရှိ။နော်။လူကိုလူပဲ။ကိလေသာအောက်မှာနေမလား။ညာဘက်ကိုပြောင်းမလားညာဘက်ကိုပြောင်းပါဘုရားဒီကြတာဒီကြပါဘုရားဘုရားအားကောင်းလို့ဘုရားအားကောင်းလို့မင်းဘုန်းကြီးကပြောနိုင်တလားမှန်ပါလားလာကြည့်မင်းလာလေဘောပါလားဘုရားဘုရားနာတော့ကဘယ်သူအောင်ရောလာနေစံကားနဲ့ထားတော့အဲ့တော့စံကားနဲ့တချို့မပြောင်းဘူးမသိမသာသူများပဲပါသွားတယ်လို့ရှိတယ်ရှိပါတယ်နော်ကျုပ်ဘက်ကကြီးပဲကျုပ်ကထင်နေတာမဟုတ်ဘူးတချို့ကြတယ်တိတိကကပါသွားပြီခင်ဗျာတဲ့ဒီစံကားမနဲ့ကိုနိုင်တယ်ဘယ်လိုလဲအောင်ရောက်တော့ဒီနေ့ကလည်းအောင်ကျုပ်မကြီးနဲ့တက်ကိုကမလို့ရောက်တော့အော်ငါလူတွေမှန်နေတာတော့ပါလားပါပါခင်ဗျာအဲ့တော့ချိုးပါလားစံကားမနဲ့ထိုင်နေလေစံနာမလို့ဘူးကြောက်ကကအစင်းသိရှိလားဘုမလေးကနတ်ပေါ်တင်ချာတင်ထားလာပြီလေစံနာမလို့လှုပ်ရှုပ်တယ်ကျုပ်လူတွေကမဟုတ်ဘူးဟမ်ဘောပါလားဂျီရောဂျီနတ်သလားဂျီနတ်ပါပါဒီနေ့မဲလို့တမာဒိဋ္ဌိမျက်လုံးတက်ပြီးချင်တာကအခုလက်ရှိဘဝကိုသတ္တန်နေရာလုံးရှောင်းလာခဲ့တဲ့လမ်းလမ်းရုံထွက်လို့ရတယ်မရဘူးရတယ်ပါဘုရားရုံပိုင်ခွင့်ရှိပါတယ်ဘုရားရုံနိုင်စွမ်းရှိပါတယ်ဘုရားရုံကလားရုံပါဘုရားဒါဖြင့်ရှောင်းနေကြလမ်းပဲရှောင်းမလားလွတ်အောင်ရုံမလားလွတ်အောင်ရုံပါဘုရားရှောင်းနေကြလမ်းပဲရှောက်ခဲ့မယ်ဆိုရင်ခင်ဗျားတို့ယခုရထားတဲ့ဘဝမြတ်တလားရှုံးရှုံးပါဘုရားရှုံးအခြားသောလူတွေနဲ့မတူဘူး။ဘာကြောင့်လဲဆိုတော့အခြားသောလူတွေကလမ်းရှိမှမသိပါဘူး။ခင်ဗျားတို့ခင်ဗျားတို့ကကိုရှိမှမသိပါဘူး။သိရတဲ့လမ်းမှမရှောင်နိုင်တဲ့လူတော့ရှုံးတာမသိပါဘူး။ဒီနေ့တော့မသိပါဘူး။အဲ့တော့အခုကိလေသာလက်အောက်မှာပဲနေရင်ကိလေသာဥစည်းတဲ့ကံတွေပဲလုံနေဦးမယ်ဆိုရင်ဝိပါကဘုရားလွယ်ပြီးတခြားရစေအောင်ဝိပါကဝိပါကဝေကောင်ကြီးဒီပါသစ္စာဘုရားဝိပါကဝေကောင်ဆိုတာပါသစ္စာဘုရားဆန္ဒလားဆင်းရဲလားဆင်းရဲပါဘုရားဒီသစ္စာဆက်အောင်ပြောကြလို့အခုရှိတာခန္ဓာဘယ်နှပါပါပါဘုရားခန္ဓာဘာမှာရူပခန္ဓာမြဲသလားမမြဲဘူးလားမမြဲပါဘူးဘုရားထောက်ပြန်ပြီးတော့ဖြစ်ပါဘုရားဖြစ်ပြီးတော့ဖြစ်ပါဘုရားဒါဖြစ်ပြီးပြည့်နေတာပါသစ္စာဘုရားဝေဒနာသင်ညာသင်္ခါရဝิญဉ္ဇောမြဲသလားမမြဲပါဘူးခင်ဗျာရုပ်ကြည့်ရင်လည်းဖြစ်ပြီးတော့ဖြစ်ပါတယ်ခင်ဗျာနာကြည့်ရင်လည်းဖြစ်ပြီးတော့ဖြစ်ပါတယ်ခင်ဗျာသိကြတယ်နော်သိကြတယ်ခင်ဗျာရှင်းလိုက်ရှင်းလိုက်သာဓုလားရှင်းလည်းဖြစ်တယ်ရှင်းလည်းဖြစ်တယ်သာဓုလားဖြစ်နေတယ်အလိုလိုဖြစ်တာကအကြောင်းဖြစ်လို့ဖြစ်တယ်အကြောင်းဖြစ်လို့ဖြစ်တာပါခင်ဗျာအဲ့ဒီဒါကြီးကငဘူကလေးကရင်အဆိုင်ခဲအတ္တနဲ့တည်တတ်နေတာလားအကြောင်းပေါ်လို့အကျိုးပေါ်လာတာအကြောင်းပေါ်လို့အကျိုးပေါ်လာတာပါဗျာအဲ့ဒါလို့သိရင်ဗာဒိတိပြောတယ်ဗျာရှင်းတယ်နော်ရှင်းပါတယ်ဗျာအဲ့ဒီပေါ်လာတဲ့အကြောင်းတရားဟောမြဲသလားမြဲပါဘူးဗျာအကြောင်းတရားလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဗျာအကြောင်းပြမှာတော့သူ့မိဖြစ်တဲ့အကျိုးလည်းဖြစ်ပါတယ်ဗျာခိုင်ခန့်ခြင်းလို့ဖြစ်ပါတယ်ဗျာတည်တတ်ခြင်းလို့ဖြစ်ပါတယ်ဗျာခင်ဗျားတို့ယုံနာသည်အလုံးလုံးဖြစ်လာတာကအကြောင်းကြောင့်ဖြစ်လာတာအကြောင်းကြောင့်ဖြစ်လာပါဗျာဘုရားသခင်ဖန်ဆင်းတာကဟုတ်ပါဘူးဗျာတကိုးရှင်ကြီးကြောင့်လားဟုတ်ပါဘူးဗျာမိခင်ဖခင်ကြောင့်လားဟုတ်ပါဘူးဗျာဘုရားကြောင့်အကြောင်းတရားကြောင့်ဘုရားဂျူတရား
ဒါဖြင့်အဲ့ဒီရလာတဲ့အကြောင်းကျိုးဒီမြဲတော်တရားလားမမြဲတော်တရားလားမြဲတော်တရားပါဗျာဖြစ်ပြီးရင်ဖြစ်ပါတယ်ဗျာဉာဏ်စိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါတယ်ဗျာစာစိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါတယ်ဗျာဒုက္ခဝေဒနာလေးလည်းဖြစ်ပြီးတော့ဖြစ်ပါတယ်ဗျာလောဘစိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါတယ်ဗျာဟိုခန္ဓာပေါ်မှာပါပေါ်ပေါ်ဖြစ်ပြီးတော့ဖြစ်ပါတယ်ဗျာပြက်ပြက်နေတယ်လို့သိရင်ရှင်းလားအဲ့တော့နှလုံးသွင်းကြည့်လိုက်တော့ငါတို့တွေအတိတ်ကရှိခဲ့တာရှိတာပါဗျာနောက်နာကမှာပေါ့ရှိတာပါဗျာရှိတော့မှာအခုရှိပါဘူးဟုတ်အတိတ်ကလည်းရှိတာယုံမြားနဲ့မမြားပါဘူးငါသူတစ်ပါးယောက်ျားမိန်းမဟုတ်ပါဘူးအဲ့ဒီအတိတ်ယုတ်ကိုကိုပိုင်မလားမပိုင်ပါဘူးဗျာနောင်လာမဲ့အနာဂတ်ယုတ်ကိုပေါ့မပိုင်ပါဘူးဗျာဟိုတိတ်နာကတော့လက်ရှိယုတ်ကိုမပိုင်ပါဘူးဗျာသိကြတယ်နော်သိကြပါဒါပေမဲ့ဒီယုတ်တရားကြီးကဖြစ်ပြီးတော့ဖြစ်ပါတယ်ဗျာပြည့်ပြည့်နေတယ်လို့ဆိုရင်သာသာသာဒီကြီးအဲ့တော့ကိုပြုကိုခံနေသူပြုသူခံနေလို့ဆရာမလို့ပါဘူးဗျာ။ငါလုပ်ခဲ့သူလုပ်ခဲ့တာလားအကြောင်းတရားနဲ့အကျိုးတရားလား။အကြောင်းတရားနဲ့အကျိုးတရား။အကြောင်းတရားကကိလေသာဝကာမဝဝိပါကဝကိလေသာဝရှိရင်ကာမဝလုပ်တယ်။သိချာလို့ကိလေသာဝရှိရင်ကာမဝလုပ်ရင်ဝိပါကဝရတော့ကိလေသာဝရှိဝိပါကဝရလာတဲ့လူတိုင်းမှာမရှိတယ်လေ။ကိလေသာဝရှိတယ်တော့အဲ့ဒီကိလေသာလက်အောက်မှာပဲနေမလား။ညာအောက်ရောက်အောင်သွားမှာလားညာအောင်ပါဘုရားတော့ကိလေသာလက်အောက်ကလွတ်ဖို့ဆိုတာအလုံးလုံးလွတ်မှာလားယုံထက်မှာလို့ယုံထက်မှာပါဘုရားယုံရကောင်းမှာသိပါဘုရားသိမလားသိပါဘုရားယုံတယ်မှာသိပါဘုရားဆုံးဖြတ်ချက်ချပြီးဘုရားသိပါဘုရားတဏမာနဒိဋ္ဌိလက်အောက်မှာပဲနေကြလားသိပါဘုရားအဲ့ဒါတဏမာနဒိဋ္ဌိဒီကိုယ့်ရဲ့မိတ်ဆွေလည်းရန်သူလားရန်သူပါဘုရားချမ်းသာအောင်လုပ်ကြလားဆင်းရဲအောင်လုပ်ကြလားဆင်းရဲအောင်ပါဘုရားယုံပြီလားသိပါဘုရားသိကြတယ်နော်သိကြအမြဲတမ်းညာမြဲနေကြတော့ယုတ်တရားလည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာ။ဉာဏ်တရားလည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာ။ဖြစ်လိုက်ဖြစ်လိုက်စတော့လိုက်ပြက်ပြက်နေတယ်လို့သိတော့သာသနာ့ကိုအစာထိုးနေတယ်ဆိုတော့ဖြစ်ပါရဲ့ဗျာ။ပြက်တော့တော့လားအစာထိုးနေတာ။စာထိုးနေတာ။အဲ့တော့ဉာဏ်နဲ့ဒီမှာပိုင်းခြားမဖြစ်နိုင်ဘူးချင်းအစာထိုးမှုရပ်တန့်သွားမှာမဟုတ်ပါဘူးဗျာ။အဲ့တော့အစာထိုးနေတာဒီကျေနပ်เสียလားမဟုတ်ပါဘူးဗျာ။ကြောက်ရွံ့တရား။ဝိပါကဝေါ့ကောင်းပါပါပါနော်ဝိပရိနာမဘေးကြီးတင်ဟုတ်ပြီနော်နောက်ဘယံဝရဘေးကြီးတင်နေတာဝိနိပါတိကဘေးရှင်းသလားဘယံဝရဘေးဆိုတာကဘုရားလို့ဒီယုံနဲ့ကြီးချုပ်ပါရင်နောက်ကိုဘယ်ပုံပဲဒီယုံနဲ့ရပါလဲမသိပါဘူးလူယုံလားနတ်ယုံလားခွေးယုံလားသိသေးလားမသိပါဘူးအဲ့တော့တေချာနေတာတခုကတော့ယုံနိုင်ရမှာတော့တေချာပါဗျာ။ဒါနဲ့လက်ရှိယုံနိုင်ပါသစ္စာ။ဒုက္ခသစ္စာပါဗျာ။နောက်ရမယ်ယုံနိုင်။ဒုက္ခသစ္စာပါဗျာ။ဒါပြည့်ဘယ်ယုံနိုင်မျိုးလို့ခြင်းသေးလဲ။ဒုက္ခသစ္စာပါဗျာ။ဒုက္ခသစ္စာလို့ပြောတာကယုံတရားမှန်သမျှနံတရားမှန်သမျှဖြစ်ပြီးရင်ဖြစ်ပါတယ်ဗျာ။မဖြစ်နဲ့လို့တာ။မဖြစ်ပါဘူးဗျာ။တော့ဖြစ်ပြီပါလို့ပါ။ဖြစ်ပါပါဗျာ။ပြတ်နဲ့တူတူမလာပါနဲ့လို့ပေါ့။မရပါဘူးဗျာ။ရောရောပါဗျာတဖြစ်ဖြစ်လာတဲ့အတူတူမပြည့်ဘဲနေပါလားမရပါဘူးဗျာဟင်ရောပါဘူးအဲ့ဒီရုပ်ကိုမပြည့်အောင်ဒါမရပါဘူးဗျာမဖြစ်အောင်ဒါမရပါဘူးဗျာစင်ကျင်တော့စင်ကျင်တော့စင်ကျင်တော့အော်ကောင်းအောင်လုပ်နေတာမဟုတ်ဘူးညာလည်းပွင့်သွားဖို့လိုတာတော့ဖြစ်ပါစေနဲ့လို့တောင်းလို့လေမရပါဘူးဗျာပြပါစီနဲ့လို့ပြောလို့လေမရပါဘူးဗျာတောင်းပန်လို့လေမရပါဘူးဗျာဒါဖြင့်သူနိယာမကိုကဖြစ်ခြင်းပြည့်ရဲ့အစာထိုးတယ်ဗျာဖြစ်ခြင်းပြည့်ခြင်းအစာထိုးခြင်းကလွင့်ပြီးတော့ပါပါဘုရားဟောရုပ်ဖြစ်တယ်ရုပ်ဖြစ်တယ်ရုပ်စာထိုးနာမ်ဖြစ်တယ်နာမ်ဖြစ်တယ်နာမ်စာထိုးဟုတ်တယ်နော်ဒါဖြင့်အဲ့ဒီငကိုဖြစ်သွားတဲ့ယုံနောက်ပြန်ရပါဘုရားအရင်ကတော့ရှိတာရှိပါဘူးဗျာဒါဆိုငါဆိုတာပဲမှာရှိပါဘူးဗျာနောက်ဆန်ဆိုတာပေါ့ရှိပါဘူးဗျာရှိဘူးအကြောင်းရှိလို့အကျိုးရှိပါဘုရားအကြောင်းဖြစ်ရင်အကျိုးဖြစ်ပါတယ်ဗျာဖြစ်ပြီးတော့ဖြစ်ပါတယ်ဗျာဖြစ်လိုက်ဖြစ်လိုက်ဆက်ပါဘုရားတကယ်ဖြစ်တာချမ်းသာတာဆင်းရဲဆင်းရဲပါဘုရားဖြစ်တာเสียครับเนี่ยอสาทุเราเสียครับเนี่ยตะตะปาติสาตะปาติสาครับอี
ဒံဒုက္ခဟောဒါဒုက္ခစိတ်ပဲနော်ငါတို့ထင်နေတာကလူတွေဖြစ်တဲ့နတ်တွေဖြစ်တဲ့ဓမ္မတွေဖြစ်တဲ့ဉာဏ်သာနတ်ဉာဏ်သာတွေရတယ်စัจဇဝရိမင်းကြီးတွေဖြစ်တဲ့မြမမင်းကြီးတွေဖြစ်တယ်ဟာဘာပွဲသူတွေရတယ်ဘာဂုံသူတွေရတယ်ဟမ်လောကမှာအဲ့ဒီကာမသဝတွေနဲ့လှည့်စားပြီးချော့တာဘဝသဝတွေနဲ့လူဘဝလူပြောလိုက်ခွေးဘဝလူပြောလိုက်နတ်ဘဝလူပြောလိုက်ခွေးတော့ဖြစ်ချင်မအောင်နတ်ဆိုတော်သေးတယ်ဘဝနဲ့ချော့တာဟမ်တကယ်တော့ဘဝဆိုတာဟောရှိတာရှိပါဘူးဗျာချမ်းသာချော့ရှိပါဘူးဗျာတကယ်သက်သက်ပါပဲရှိတာဒုက္ခသစ္စာဒုက္ခမှာမှာဖြစ်ဒုက္ခနဲ့ဖြစ်ဒုက္ခဖြစ်ချင်းနဲ့ဖြစ်ချင်းပြေတခြားပါရှိပြီနှလုံးသွင်းအောင်နှလုံးသွင်းအောင်အဲ့တော့ခုခမတို့ကယောက်ျားမိမပုဂ္ဂိုလ်တ attva လို့ပြောနေတာတကယ်ကြည့်လိုက်တော့ဖြစ်ချင်းတရားနဲ့ဖြစ်ချင်းတရားတော့ပြောပြောဖြစ်ချင်းတရားနဲ့ဖြစ်ချင်းတရားဘုရားလောကလောကနဲ့တလောကကြီးကိုခမတို့ကလောကကြီးကဘလောက်ကျင်းနေဘလောက်ပြန့်နေဘလောက်ကြီးနေဘလောက်ကျင်းနေရှောက်ပြောနေလောကဆိုတာဘာလဲဆိုတော့ဖြစ်တာပြတ်တတ်တာလောကဖြစ်ပြနေတာဟုတ်ပါခေါ့လားလောကဒါပေမဲ့ဘယ်တော့ကောင်းဘယ်တော့ကောင်းဒါပေမဲ့ဖြစ်ချင်းကလည်းဒုက္ခဖြစ်ချင်းကလည်းဒုက္ခဒီချက်ကြီးတဲ့ဒုက္ခရှိတာဒါဒုက္ခအကြီးဆုံးပဲဟဲ့လို့ဒီဖြစ်ပြမမြင်သေးရင်ဒုက္ခသစ္စာမမြင်သေးဘူးရှင်းသလားဒီဒုက္ခသစ္စာမမြင်သေးမဲ့လည်းသမုဒိယသစ္စာသိပါ့မလားသိပါဘူးဗျာဒါနဲ့ခင်ဗျားတို့တကယ်ဒီဘဝမြင်အောင်ကြည့်လိုက်ရပါလားဖြစ်ဒုက္ခနဲ့ဖြစ်ဒုက္ခဒုက္ခအစစ်ကြီးကိုပိုင်းခြားပြီးအောင်ကြည့်ရပါကျမ်းပါအဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူလမ်းစဉ်ဒုက္ခသပရိညတ်တံဘဂဝတိမြမစရိယဝုတ္တိနဲ့ဘဂဝတမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဒုက္ခသဟောဒီဖြစ်ဒုက္ခပြစ်ဒုက္ခဒုက္ခသစ္စာကြီးအပေါ်၌ပရိညတ်တံပိုင်းခြား၍သိခြင်းအလုံးကမြမစရိယမြတ်သောအချင်းဝုတ္တိချင်းနေတယ်လို့ဘယ်လိုဆိုကြလဲဆိုတော့မြတ်စွာဘုရားကိုယ်တိုင်ဘာသိအောင်ကြိုးစားခဲ့ဒုက္ခသစ္စာသစ္စာဆက်ရနော်ချစ်ချင်းကိုချမ်းသာပါတယ်လို့ဘသူဆိုနိုင်တယ်ဆိုစရာရောရှိတာသစ္စာဆိုတာဘသူကြည့်ကြည့်အင်္ဂလိပ်ကြီးကကြည့်ကြည့်တရုတ်ကြီးကကြည့်ကြည့်ဂျပန်ကြီးကကြည့်ကြည့်ကလာကြီးကကြည့်ကြည့်ဗမာကြီးကကြည့်ကြည့်ကြည့်နေတဲ့ကောင်ကနတ်ပြည်ကကြည့်ကြည့်မြမပြည်ကကြည့်ကြည့်ဒါမှမဟုတ်ဒီတရားကိုနတ်ပြည်ဟောတော့နတ်တွေတော့တာမှကြည့်သွားတယ်မြမပြည်ဟောတော့ဓမ္မတွေညာနာဖြစ်ကုန်တယ်ရှင်းတယ်နော်ဒီတော့တရားစီဖောက်ပြန်ခြင်းရှိပါဘူးရှိပါဘူးဖြစ်ဖြစ်ဒုက္ခဖြစ်ဒုက္ခပါဗျာဘာနော်ဖြစ်နေတာလဲချမ်းသာတာဆင်းရဲဆင်းရဲပါဗျာပြည့်နေတာလဲဆင်းရဲပါဗျာဘောဣဒံဒုက္ခဒါဒုက္ခအစစ်ကြီးလေဣဒကံဒုက္ခဒီတဲ့ကြီးတဲ့ဒုက္ခရှိပါဘူးဗျာသဘောပါလားအဲ့ဒီအကြီးဆုံးဒုက္ခကြီးကိုခင်ဗျားတို့ဉာဏ်နဲ့မြင်လိုက်ဟောဒီမှာပိုင်းခြားထားတဲ့တေကာယသတ္တရာဘုရားရှင်ကဒီတိုင်းကြီးရှိဦးမှာရှိပါဘူးဗျာရှိတော့ရင်ဘယ်လမ်းနဲ့ရောက်တော့အရိယာလမ်းဘယ်လမ်းအရိယာလမ်းအရိယာလမ်းကိုရောက်ရင်ဒီအာသဝကိုပယ်နိုင်မှာပယ်နိုင်ပါဘူးဗျာဇိနတရာဒါတော့ဒီနေ့အာသဝကိုဘာနဲ့ပယ်လဲညီချင်းဖြစ်တယ်ဘာနဲ့ပယ်လဲညီချင်းပါဘူးဒီနေ့ဒီနေ့ဆိုဒီအမိတ်ပေးတဲ့မျက်လုံးလားဟုတ်ပါဘူးဟုတ်ဘာမျက်လုံးဉာဏ်ဉာဏ်လုံးဆိုတော့ဉာဏ်ရဝေရသတိထားဉာဏ်ဉာဏ်ဆိုင်ဉာဏ်ဉာဏ်ကျတော့အဲ့ဒီဉာဏ်ဉာဏ်လုံးအတွက်ပင်္ဂိရှင်ပါဠိတာတော့ဘောပါလေနော်အဲ့တော့အာလိုကြည့်ထားဒီဉာဏ်ဉာဏ်လုံးအတွက်သတိထားဝိညာဉ်ဆိုင်ဉာဏ်ဉာဏ်သတိဝိညာဉ်ပညာသာရှိရင်ခုပညာရခုကံကိုပြင်လို့ရပါလားလို့မသိဘူးလားသိပါတယ်ခင်ဗျာတော့အတိတ်ကကိလေသာလွန်မှုအောင်မှာပဲနေမလားဉာဏ်နဲ့ရအောင်ပြင်မလားဉာဏ်ရအောင်တချို့ကရှိသေးတယ်ဒီတရားတွေနာပြီးတော့ကိုလန်းကိုရှောက်ကိုစူးစမ်းမယ်နဲ့ကိုမားနေတဲ့လူတွေကိုလက်မျိုးထိုးလိုက်ဝေပန်းလိုက်ပြစ်တင်လိုက်ကဲ့ရဲ့လိုက်ရှုတ်ချလိုက်အခြေကုန်တယ်ဟမ်လူကိုယ်ကလေးကသူတို့အမှန်မရှောက်မဲ့လူတွေကိုသူလန်းသူသွားတာနော်မင်းတို့ဘာမှယူဆစရာရှိပါဘူးဘယ်သူ့လို့ဘယ်သူ့လို့ဘယ်သူ့လို့ပါဗျာကိုကိစ္စပြီးလားပြီးပြီပါဗျာမကြီးသေးကိုလန်းကိုတဲ့အောင်ရှောက်ပါပါဗျာ။ဘောပါလား။ပါပါဗျာ။အဲ့တော့ကျွန်တော်ကလက်ဝေပန်နေဘူးလား။ကိုကိုကိုတဲ့အောင်ရှောက်ဖို့လား။ကိုကိုတဲ့အောင်ရှောက်ပါဗျာ။အေး၊မြတ်စွာဘုရားရှိခိုးတော်မြတ်
နေတဲ့သူ့လမ်းသူ့လျှောက်ပြီးမှသူ့ခီးပေါက်မှခင်ဗျားတို့နဲ့ပေါ်သွားတာပါမှန်ပါဗျာသဘောပါလားဒီရောကျင်းတာလားမှန်ပါဗျာအဲ့တော့ဒီဖြစ်ပြက်ဒုက္ခသစ္စာပဲလို့ဒါပိုင်ပိုင်နိုင်နိုင်မြင်ရင်ဒိဋ္ဌတဝါပြုတ်အဲ့တော့အဲ့ဒီတဝါပြုတ်တယ်မပြုတ်လဲပြုတ်ပါဗျာမြင်ချင်းဖြစ်ပေတယ်ဘာလဲပဲမြင်ချင်းဖြစ်ပေတာလက်ထံကြတော့ပိတ်ခြင်းဖြစ်ပေတဘောပါလားအခုဘယ်လိုပဲလိုက်လက်ထံကြတော့ပေးစရာလေးရတော့ပေတော့တာမဟုတ်ကွာခုနှစ်နီးနော်အခုပထမတနီးတော့ပိုင်ပိုင်နိုင်နိုင်ပြီးသွားပြီနော်ဒီတနီးပြီးသွားရင်လည်းကျန်တာလေးကတိတ်ခက်ခက်ခဲခဲမဟုတ်တော့နော်ဒီမြင်ခြင်းတရားဖြင့်ပယ်နိုင်ပြီဆိုရင်ကျန်တဲ့တရားတွေအားလုံးနိုင်နိုင်နင်းနင်းဆက်ပြီးတော့ဖယ်ရှားသွားလို့ရသွားပြီနော်မြင်ခြင်းဖြင့်ပယ်လိုက်တော့ဒိဋ္ဌိပါသွားပြီဝိသိကိစ္စပါသွားပြီအဲ့ဒီနောက်ကပါလဲဆိုတော့ဒိဋ္ဌိဝိသိကိစ္စပြုတ်ပြီဆိုတာ ਨੇ သီလပရပရမတာအကျင့်မှအကျံမှတော့ပါအာမင်ဒါပေမဲ့ဒိဋ္ဌိဝိသိကိစ္စပြုတ်သွားတဲ့သောတာပန်ကြီးစီဝါရေးမှုသားတဲ့လူတို့ပါဗျာ။ဒုညသက်သက်ပြီးရှာအောင်မှာ။ရှာပါဗျာ။ဒုညသက်မြတ်ပြင်မအောင်မှာ။ပြင်ပါအောင်ဗျာ။သိရင်သိရဲ့။ဟုတ်ပါဗျာ။ဂျင်းနဲ့တော့ဂျင်းနဲ့ပါဗျာ။ရှင်းရရှင်းလားဒါဖြင့်လမ်းမှန်ပေါ်ရောက်ဖို့ဆိုရင်အမြင်မှန်ဒီအရေးကြီးမကြီးကြီးပါဘူးခင်ဗျာအလိုလိုမှန်မှန်လားမှန်အောင်အထုရအောင်မှန်အောင်ပါဘုရားမြင်ဒီတိထားဘုရားဆိုင်ပညာနဲ့ကြီးခန္ဓာဘုရားပါဘုရားကြီးချိုးရင်ယုတ်တရားလဲဘုရားယုံမှန်အလိုသည်ဖြစ်ပြီးတော့ဖြစ်ပါတယ်ခင်ဗျာအလိုလိုဖြစ်လာတာဟုတ်ပါဘူးခင်ဗျာကိလေသာဝရှိရင်ဓမ္မဝိလုံးတဲ့ဓမ္မဝိလုံးရင်เจ้าชีတော့ชูชีပါเถอะอาจารย์ชุบยินชูชีပါเถอะอารมณ์อ่ะผิดพี่ยินผิดပါเถอะผิดพี่เมตตาบาทิสาทิสาครับที่เนี่ยญาณกาเมตตาทิสาเมตตาทิสาล่ะดิบะอนิจจตวาอีลาอูล่ะครับตะกันตันตระดิฐิโอสิระดิฐิดิลาเสียอาจารย์ชูชีပါเถอะตีรากทิสาครับนอกขันธ์มลารากทิสาครับทิสาเป็นเฉกไกအင်းကတော့သာလိကြတယ်ပဲလက်ကိမ့်မှာသာနေပန္နယဝတ်တွင်းကလွကင်းနိုင်မှာဖြစ်တဲ့အတွက်မမိမလျော့မကော့ဆာသောတတိမလျော့သောဇွေးလုံးလာဝိရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ညံ့ခင်ဒီတန္တရာကျွလွထွတ်မြောက်နိုင်ရည်ကြိုးစားပေးကြပါလို့လီစားစွာနဲ့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့အာ